ပြည်ခိုင်မျိုးပါတီကိုမဲပေးဖို့တက်တင်းဖိအားပေးမှုတွေရှိနေတဲ့ဆိုပြီးလူမှုကွန်ရက်စာမျက်နှာဖြစ်တဲ့ Facebook မှာရေးသားခဲ့သူမတ်တင်စာတမ်းမင်းကိုလာမယ့်ဒီဇင်ဘာလ၄ရက်နေ့ရုံးချိန်မှာပုံမှန်9:00ကနေအပိတ်သက်မိတ်ချသွားမယ်လို့သိရပါတယ်။ဒီနေ့ဒီဇင်ဘာလ၄ရက်နေ့ရုံးချိန်မှာနှစ်ဖက်ရှိနေတဲ့ရှောက်လက်ချက်အပြီးမှာတရားရုံးကအခုလိုချိန်ဆလိုက်တာဖြစ်တယ်လို့မတ်တင်စာတမ်းမင်းရဲ့ရှင်းတွေကပြောပါတယ်။ အင်ဂျင်နီယာတော့အပြီးသက်ရှောက်လက်ချက်အတွက်ကျမတို့တော့တရားခံရဲ့ပုံစံပေါ့နော်ရှောက်လက်ချက်ကိုစာနယ်လဲတင်တယ်နှုတ်နယ်လဲရှောက်လက်ချက်ပြီးထားတယ်ပေါ့နော်ကျမတို့အဲဒီအခမ်းပေါ့နော်ဒီတရားလို့ဆွတ်ဆွတ်တကယ်သူပေါ့နော်အကြံရှိဘူးပြုလုပ်ချက်မရှိဘူးပေါ့နော်ကျမတို့အဲကြောင့်တရားခံရဲ့ရုံးရှင်မှာထွက်ဆိုထားတဲ့အတိုင်းပဲတရားခံကိုအပြစ်မရှိတဲ့အကြောင်းပေါ့နော်ကျမတို့ကတရားစီလွတ
တမလိုဘက်ကတရားလိုလို့ပြီးတရားစွတ်စွတ်တော်ကိုခံထားရတဲ့မတ်တင်စာတမိဟာပခုတ်ကူမျိုးတမ135တက်လောက်ခံတရင်ဖြစ်တဲ့235တမမိသားစုတွေနဲ့အတူနေထိုင်သူတက်မိသားစုဝင်တဦးလည်းဖြစ်ပါတယ် လက်ရှိဒီဇင်ဘာလတရနေ့ရုံချိန်မှာမတ်တင်စာတမိဟာကျမရဲ့ကောင်းမွန်နေပြီမိဘတွေအနေနဲ့တရားရုံးကိုလာရောက်တွေ့ဆုံနိုင်ခြင်းမရှိတဲ့အတွက်ဝမ်းနဲ့နေတယ်လို့မတ်တင်စာတမိရဲ့ဒီဇိုင်နာတင်နန်းဆရာမကပြောပါတယ်။တမိနေကောင်းတယ်တဲ့။တမိအားမနေနဲ့တော့လို့ဒီဟိုအမှန်တိုင်းတော့ဖြစ်လာမှာပါလို့သူ့ကိုအတူတူပြောတယ်။အားပေးလိုက်တယ်။ဟုတ်တယ်အတူတူပြောတယ်။ဟုတ်ကဲ့။ဒါနဲ့ဒီ
သမင်းကိုပခုတ်ကူမျိုးတက်မတရားတက်မစီဦးစစ်ပြဌာန်းနှဖြစ်တဲ့ဒုတိယဗိုလ်မှူးကြီးအောင်ခိုင်ဝင်းကပုံမှန်55ကာကြီးနဲ့တရားရုံးမှာဥဒိုက်လျှောက်ထားခဲ့ပြီးပခုတ်ကူမျိုးမှာရက်စကန်မှာလည်းဆက်သွယ်ဥပဒေပုံမှန်66ကာကြီး68ကာကြီးလို့နဲ့အမှုဖွင့်ထားပါတယ်ခင်ဗျာ။